မင်္ဂလာပါရှင်2020ပြည်နှစ်ဒီဇင်ဘာလ26ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုသတင်းတွေမှာထုတ်ပြန်ကြည့်ကြပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချိန်အခြေအနေများမှာရှမ်းပြည်နယ်ရှေးပိုင်းမှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်အောင် 2 ဒီဂရီစင်တီဂရိတ်လျော့နေခဲ့ပြီးနေပြည်တော်မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်ထက် 2 ဒီဂရီစင်တီဂရိတ်နဲ့အရာဝီတိုင်းဒေသကြီးဘကိုတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်ထိပိုခဲ့ကကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့အလိုက်ထူကြတဲ့ညပူချိန်အခြေအနေများမှာဟာခါမြို့မှာ3ညဒီဂရီစင်တီဂရိတ်နမ်ဆန်မြို့နယ်ဟဲဝုမြို့တို့မှာ3ဒီဂရီစင်တီဂရိတ်စီပင်လောင်မြို့၊လွိုင်လင်းမြို့၊မင်းတပ်မြို့နဲ့ပြင်ဦးလင်းမြို့တို့မှာ5ဒီဂရီစင်တီဂရိတ်စီနဲ့ဘူတာအိုမြို့၊ကြောင်မဲမြို့၊ကျိုင်းတုံမြို့၊တီးလီမြို့နဲ့မိုးကုံးမြို့တို့မှာ6ဒီဂရီစင်တီဂရိတ်စီတို့ဖြစ်ကြပါတယ်။မှတ်သားဖွယ်ရာမွေးဒီချိန်မှာလဲကော်တောင်မြို့မှာ3.1ကိုလမတိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့နဲ့တနအိခွဲချိန်မိုးလေဝသကြိုးတူမှာဖန်ရရှိတဲ့ပုံရမင်္ဂလာပင်လောင်မြောက်ပိုင်းနဲ့အလဲပိုင်းတို့မှာတိမ်နေငယ်ဖြစ်လို့နေပြီးကပလီပင်လယ်ပြင်နဲ့ကျန်ပင်ကလာပင်လယ်တို့မှာတင့်တင့်တင့်ဖြစ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အောက်ပိုင်းဒေသတွေမှာတင့်တင့်တင့်ဖြစ်နေပြီးကျန်ဒေသတွေမှာတင့်ကင်းဆက်တလောက်ရှိနေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံတောင်ပိုင်းတို့ဒေသတွေမှာလေပြင်းရယိုတဲနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်အခြေအနေမှာမင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အလဲပိုင်းတို့မှာတိမ်နှဲငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်သင့်တင့်ဖြစ်တော်နေပါတယ်မြမပင်လယ်ပြင်မှာလှိုင်းသင့်တင့်ရှိပါမယ်လှိုင်းမြင်မှာမြမကရွေးတဲ့တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှ၇ပေခန့်ရှိနိုင်ပါတယ်မနှက်ပြန်နဲ့နဲ့ဒီခမန်းကျန်အနည်းငယ်ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာကွက်ကြားမိုးထစ်ကြောရွာပါမယ်ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးတပိုင်းအေရီယာတိုင်းဒေသကြီးဘကိုတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတင့်တင့်တင့်ဖြစ်တော်မူချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာအများအပြားတာယာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှငနေပြည်တော်နဲ့ဤတော်ဝိုင်းအတွက်မနှက်ပြန်နဲ့တည်းမိုးလေဝသအခြေအနေခမန်းကြမှာတ
တာယာပါမယ်အနေအဆောပူချိန်မှာ16ဒီဂရီစင်တီဂရိတ်60ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝိုင်းအတွက်မနေ့ပြန်နေတဲ့ဒီမိုးလေဝသအခြေအနေကမှန်ကြမှာတရရသည့်နေ့ဖြစ်တော့ပါမယ်အနေအဆောပူချိန်မှာ20ဒီဂရီစင်တီဂရိတ်68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုင်းအတွက်မနေ့ပြန်နေတဲ့မိုးလေဝသအခြေအနေကမှန်ကြမှာတာယာပါမယ်အနေအဆောပူချိန်မှာ15ဒီဂရီစင်တီဂရိတ်59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းကျန်းအနေနဲ့ကတော့နေပြည်တော်ဘကိုးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝီတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာညအပူချိန်များနှဲငယ်တိုးလာနေပါမယ်ရှင်။